တဆွာပဲလက်တက်ကရှင်တိဝလိဆိုတာပေးတဲ့တို့အလုံးကြားဦးတယ်နော်လတ်လာပါရမှာဣတတဲ့ရအောင်အဲ့ဒီရှင်တိဝလိရဲ့မယ်တော်ဥပ္ပါဝတာမင်းသမီးဆိုတာရှိတယ်အဲ့ဒီဥပ္ပါဝတာမင်းသမီးကဒီရှင်တိဝလိကိုပိုက်ထဲမှာ9နှစ်နဲ့9လလွယ်ရတယ်သူတို့သားမိနှစ်ယောက်ရဲ့ရှေးကအတိတ်ကနော်မိုက်မဲခဲ့တဲ့အပြုအမူကံတရားရဲ့အကျိုးပေးချက်ကိုသူတို့ရတာပေါ့အဲ့ဒီအကြောင်းအရာတော့ဦးဇင်းတို့မပြောတော့ပါဘူးအဲ့ဒါမွေးဖွားကနေမှ9ရက်လောက်တောင်မှမိမျောလိုက်တတိယလိုက်ဝေဒနာကိုအပြင်းအထန်အကြီးအကျယ်ခံစားရတယ်ဒီတောပဝတာမင်းသမီးကအရင်ဆင်းရဲတယ်ပေါ့ဒါမဲ့လို့သူကအရိယာသူတော်ရှင်ဖြစ်တဲ့အတွက်ကြောင့်ယေရှုဘုရားရဲ့ဂုံတရားတော်ရဲ့ဂုံတန်ခါတော်ရဲ့ဂုံကိုအာယုံပြုတ်ပြီးတော့သူရဲ့ခံစားရတဲ့ဝေဒနာကိုတတ်တအောင်သူရှင်းသာရှင်းညင်မှုနဲ့ကြော်လွှားနိုင်အောင်ကြိုးစားတယ်အော်မြတ်စွာဘုရားဒီလိုဒုက္ခတွေကလွတ်ကင်းအောင်သူတော်ကောင်းတရားကိုဟောတာမြတ်စွာဘုရားကိုကြည်ညိုတဲ့စိတ်နဲ့ဒုက္ခကိုလျှော့ပါအောင်ကြိုးစားအထုတ်တယ်တရားတော်မြတ်စွာတာကြည်ကြံမယ်ဆိုရင်ဒီဒုက္ခတွေကလွတ်ကင်းမှာတော့တန်ခါတော်ရှင်မြတ်တွေဟာဒီဒုက္ခတွေကိုလွတ်ကင်းအောင်သူတို့ကျင့်သုံးနေကြတာလို့အဲ့ဒါလိုမျိုးသူစဉ်းစားပြီးတော့ဒီဝေဒနာကိုနေတာတဲ့အနေထားတည်းဖြစ်အောင်သူကြိုးစားအဲ့ဒါနဲ့ဝေဒနာတွေကြားတဲ့ကပဲသူရဲ့ခင်မွန်းတဲ့ဖြစ်တဲ့အလျာမင်းသားကိုသူလွတ်တယ်မြတ်စွာဘုရားကြီးကိုလွတ်တယ်မြတ်စွာဘုရားကိုတော့ပြီးတော့ရှောက်ထားကြည့်ပါမင်းသမီးဟာအလွန်တရာမှဆင်းရဲပင်ပန်းပါတယ်ပေါ့ဒါပေမဲ့လို့မြတ်စွာဘုရားရဲ့ခြေတော်ကိုရှ िख ိုးလိုက်ပါတယ်ဆိုပြီးတော့တော့ပြီးတော့ရှောက်ချည်ပါမြတ်စွာဘုရားကိုရှ िख ိုးခိုင်းတာအဲ့ဒါနဲ့အဲ့ဒီမင်းသားသူ့ရဲ့ခင်မုန်းလေယောက်ျားသွားပြီးတော့မြတ်စွာဘုရားကိုအကျိုးကြောင်းရှောက်ရှောက်တော့မြတ်စွာဘုရားကတုပ္ပဘောတမင်းသမီးချမ်းသာပါစေတည်းလို့မြစ်တာပြုတာအဲ့ဒီမြစ်တံပြုတ်တဲ့ခဏမှာပဲချမ်းချမ်းသာသာတာယောက်ကြလေးမွေးဖွားတယ်။အဲ့ဆော်ဖျားရဲ့တကိုယ်တော်လည်းအံ့ဩစရာ။အဲ့ဒါကိုဖျင်းဖြစ်တဲ့ပုဂ္ဂိုလ်ကမြတ်စွာဘုရားဒီမှာဆိုတော့မတည်သေးဘူး။အဲ့ဒါနဲ့အိမ်ပြန်လာတဲ့အခါကျတော့တာယောက်ကြလေးမွေးဒုက္ခတွေကနော်လွတ်ကင်းခွင့်ရသွားတယ်ပေါ့။အဲ့ဒီမှာမြတ်စွာဘုရားကိုအလွန်ကြည်ညိုတဲ့အတွက်ကြောင့်တုပ္ပဝါဒမင်းကြီးကထပ်ပြီးတော့သူ့ရဲ့ခင်မုန်းလေယောက်ျားကိုလွတ်ပြန်တယ်။ဖျားမှုရှိတဲ့တန်ခါတော်တွေကိုအိမ်ကို9ရက်တိတိဆုံးကတ်ချင်ပါလေ။ဒါကြောင့်တော့ပြီးတော့ရှောက်ထားပေးပါအောင်။အဲ့ဒါနဲ့တစ်ခေါက်ပြန်ပြီးတော့သွားတယ်။ကိုရောက်တဲ့ခါကျတော့မြတ်စွာဘုရားကိုဆုံးသာပင်တော့မြတ်စွာဘုရားကရှင်မောက္ကလံကိုအမိန့်ရှိတယ်။ဘာအမိန့်ရှိတုံးဆိုတော့ခြေသားမောက္ကလံနဲ့မနေ့ပြန်မှာဆုံးသာပင်ထားတာတင့်ရတခါတွေကပင်ထားတာ။အဲ့ဒီတခါတွေကိုသွားပြီးတော့ခွန့်တောင်းကြည့်တဘဘဒမင်းသမီးဟာအလွန်ဆင်းရဲဒုက္ခကနေကြီးမားတဲ့ဒုက္ခကနေတော့လွမြောက်တဲ့အထိမ်းအမှတ်နေနဲ့ခုနှစ်ရက်တိတိဆုံးကတ်ခြင်းနဲ့ဒါကြောင့်ခုနှစ်ရက်ပြည့်ပြီးမှတင်းတို့ဆုံးကတ်မှလို့တော့ပြောကြည့်။အမြတ်စွာဘုရားကအရင်လက်ခံပြီးသားဆုံးသာပင့်ထားတာကိုအဲ့လိုမျိုးကျင့်တတ်အောင်တော့ပြောခိုင်းတာ။အဲ့ဒါနဲ့ရှင်မဘောက္ခလံကသူ့ရဲ့တကားလေးဆိုတော့ပြောတာပေါ့။တကားကြီးတဘဘဒမင်းသမီးကိုအရင်ဆုံးကတ်ပါစေပြီးမှတင်းတို့ဆုံးကတ်ပါ။ကြိုးအောင်တော့ပြောတာ။ပြောတဲ့အခါကျတော့အဲ့ဒီတကားကြီးကလည်းအစွမ်းစားရှိတယ်ဇာရှိတယ်လို့ဆိုကြပါစို့။ပါရှောက်လဲဆိုတော့အရှင်ဘုရားတဲ့။တပည့်တော်ရဲ့အသက်ရဲ့တပည့်တော်ရဲ့စီးစိမ်ဥစ္စာရဲ့တပည့်တော်ရဲ့ယုံကြည်မှုတတ်တာတရားရဲ့ဒီသုံးခုကို9ရက်အတွင်းမပြည့်စည်ပါဘူးလို့အာမခံနိုင်မယ်ဆိုရင်အရှင်ဘုရားအဲ့ဒီကိုဆွမ်းသာပေးလိုက်ပါတဲ့။သိလား။သူ့ရဲ့အသက်ရဲ့သူ့ရဲ့စီးစိမ်ဥစ္စာရဲ့သူ့ရဲ့ယုံကြည်မှုတတ်တာတရားရဲ့ဒီသုံးချက်ကို9ရက်အတွင်းမပြည့်စည်ပါစေဘူးလို့အရှင်ဘုရားအာမခံနိုင်ရဲ့ခွနဲ့ပြီးပြီးမှဒီလိုဆွန်ကပ်ပါမယ်တဲ့အဲ့လိုပြောတဲ့ခါကျတော့ရှင်မမောက္ခလာတခါကြီးတဲ့တင့်ရဲ့အသက်ရဲ့တင့်ရဲ့စီးစဉ်ဥစ္စာရဲ့ခွနဲ့ရဲ့အတွင်မပြည့်စည်စရာဘူးလို့ငါအမှတ်ခံနေတဲ့ဒါပေမဲ့တင့်ရဲ့တရားတရားကိုတော့တင်ကိုယ်တိုင်ပဲမပြည့်စည်အောင်ဆောင်ရှောက်ပါတဲ့အကျဉ်းကမှလာတဲ့အဖြစ်ရဲ့လေးတွေကအလွန်မှတ်သားစရာကောင်းတယ်ပေါ့နော်အိဗေကမပြောတာတော့အသက်ကိုဥစ္စာပစ္စည်းကိုမပျက်စီးအောင်ဆောင်ရှောက်ရတာတဲ့တရားတရားကိုမပျက်စီးအောင်ဆောင်ရှောက်ရတာပုခတ်တယ်ဆိုတဲ့အဓိပ္ပာယ်ရောက်မနေဘူးလားရှင်းလားကြည်နော်အဲ့လိုပြောတဲ့အခါကျအဲ့တကရရတဲ့သဘောကျတယ်ဟုတ်တယ်အဲ့ဒါတော့ငါကိုယ်တိုင်ပဲဆောင်စီမှဆောင်ရှောက်မှပဲရမယ်ပေါ့နော်အဲ့ဒါနဲ့သူခွင့်ပေးတယ်ခွင့်ပေးတဲ့အခါကျတော့အဲ့ဒါမြတ်စွာဘုရားမူရှိတဲ့တန်ခါတော်တွေတပဝါဒမင်းသမီးရဲ့အိမ်ကို9ရက်တိတိဆုံးမွေးကြွားအဲ့လိုမျိုးဆုံးသာကြွတဲ့အခါကျတော့ဒီတိဝလိနော်ခုနှစ်နှစ်သားလေးဖြစ်နေပြီလို့ဆိုကြပါစို့စံကျင်မှုပေါ့နော်လောကကြီးရဲ့စံကျင်မှုပေါ့သူစကားတွေပါလေလက်တက်နေပြီပြောတတ်နေပြီ
ဘဇူးနဲ့စကားပြောတာတုံးဆိုတော့ဦးဇင်းတို့ရှင်သာတိဗုဒ္ဓရာနဲ့စကားပြောတာအဲ့ဒါရှင်သာတိဗုဒ္ဓရာကမေးတာ哦ဘယ်နဲ့တုံးချမ်းချမ်းသာသာရှိရလားအဲ့တော့ဒီကလေးကမပြောတော့ဆိုတော့ခုနှစ်နှစ်နဲ့ခုနှစ်လတီးတွေသွေးအိုင်ထဲမှာနေခဲ့ရတာဘယ်လိုလုပ်ချမ်းသာနိုင်မလို့ဖေဟာအဲ့တိုင်းရှောက်အဲ့လိုမျိုးအချီအချာစကားပြောတာကိုမေတော်ဖြစ်တဲ့တုပ်ပဝတ္တမင်းသမီးကမြင်တယ်။မြင်တဲ့အခါကျတော့အယံကြည်လို့တယ်ပေါ့သူစိတ်ထဲမှာကြည်စာငါရတာတရားစစ်သူကြီးရှင်သာရိပုတ္တရာနဲ့ပြိုင်ပြီးတော့စကားဆွေးနိုင်တယ်။အလွန်ပီတိဖြစ်တယ်။အကြည်ပွားချမ်းသာတဲ့သာသမီကိုမြင်ရတော့မိဘတွေရဲ့မုရိတာသဘောကတော့ဒါအတိုင်းထက်လွန်ဖြစ်မှာပေါ့နော်။အဲ့လိုမျိုးပီတိတွေဖြစ်ပြီးတော့တာယာမှုတွေဖြစ်နေတာကိုဘယ်သူကသိတုံဆိုတော့မြတ်စွာဘုရားသိတယ်။ဒီတဲ့ခါကျတော့အဲ့ဒီတုပ်ပဝတ္တကိုမြတ်စွာဘုရားဗာမင်းရှိတုံးဆိုတော့ခြေသမီးတုပ်ပဝတ္တတဲ့ဒီလိုသားမျိုးကိုရမယ်ဆိုလို့ရှိရင်မင်းဘယ်နှယောက်လောက်ရချင်တော့စောစောကဝိတာခါကိုမေးလိုမျိုးမေးတာနော်သူကအရင်ကျင့်နေနေတာ哦အဲ့တော့တုပ်ပဝတ္တဗာပြောတုံးဆိုတော့ခုနှစ်ယောက်လောက်ရချင်တယ်လို့ပြောတယ်ကဲစောစောတုံးကသူခုနှစ်နှစ်နဲ့ခုနှစ်လကိုဝန်ဆောင်ခဲ့ရတဲ့ဒုက္ခတွေကိုဗာဖြစ်သွားပြီးတော့မေးသွားပြီးတော့ตายရစရာနဲ့တွေ့ထန်တဲ့ဒုက္ခတွေကိုတန်းပြီးတော့မေးတာပဲတုပ်ပဝတ္တမင်းသမီးကဘာဖြစ်သွားလဲတော့ဒုက္ခတွေမေ့သွားပြီဟုတ်လားသူအရှင်ပြေတာကိုတွေ့ရတဲ့ခါကျတော့အရှင်ပြေတာကိုမေ့သွားတယ်တကယ်တမ်းကဘဝမှာအရှင်ပြေတာနဲ့မပြေတာတွေကရောနေတာအရှင်ပြေတာကိုမစွန့်နိုင်သေးတဲ့မြတ်အရှင်မပြေတာကိုလည်းပဲသိမ့်ပိတ်ထားရမှာပဲဒါနားလည်ဖို့လိုတယ်တော့အရှင်ပြေတုံးတော့ပြုံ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 နဲ့အရှင်မပြေမှမဲ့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 ဒါသိတဲ့ပဲမရှိဘူးဟုတ်လားအရှင်မပြေတဲ့အချိန်မှာမဲ့ဖို့ကြံရင်ဩအရှင်ပြေတုံးကငါအများကြီးပြုံးခဲ့တာပဲထေလိုက်ဖို့ကောင်းတယ်ဟုတ်တယ်မို့လားဒါကြောင့်မိသားပေါင်းတို့ကောင်းလို့တုပ်ပဝါဒရဲ့အဲ့ဒီအဖြေကိုမြတ်စွာဘုရားကဘလောက်ဓမ္မတန်ဝေကရမလဲဟောအဲ့ဒီအချိန်မှာမြတ်စွာဘုရားကသောတနာဥစဉ်မပြောသေးဘူးဆိုတဲ့ဂါထာလေးကိုဥဒန်းကျူတာအလွန်ကောင်းပါလေအဲ့ဒီဥဒန်းဂါထာလေးဒါကြောင့်မကြလည်းပြောပြတယ်အဲ့ဒီဥဒန်းဂါထာလေးကိုအာတာတံတတရူပေနပိယရူပေနအပိယဒုက္ခဒုက္ခတရူပေနပမတ္တမတိဝတ္တိတဲ့တူတူလေးဂါထာလေး၄ပါးဒအတိပဲအလွန်ကောင်းတယ်ဒီမှာမပြောတော့ချင်တော့အာတာတံတတရူပေနတာယာဘွယ်မဟုတ်တဲ့လောကကြီးကတာယာဘွယ်ရလိုလိုနဲ့ပမတ္တမတိဝတ္တိမေးလျော့နေကြတဲ့တတ္တဝါတွေကိုလွှမ်းမိုးဖြစည်းနှိပ်ဆက်ထားတယ်တဲ့သုံးချက်ပြောမှအဲ့ဒါတစ်ချက်ပဲနော်တာယာဘွယ်ရမဟုတ်တဲ့လောကကြီးကတာယာဘွယ်ရလိုလိုနဲ့မေးနေကြတဲ့တတ္တဝါတွေကိုလွှမ်းမိုးဖြစည်းထားတယ်တဲ့အာတာတံတတရူပေနပိယရူပေနအပိယချစ်ခင်နှစ်သက်ဖွယ်ရာမဟုတ်တဲ့လောကကြီးကချစ်ခင်နှစ်သက်ဖွယ်ရာလိုလိုနဲ့ပမတ္တမတိဝတ္တိမေးလျော့နေရတဲ့တတ္တဝါတွေကိုလွှမ်းမိုးဖြည့်ဆည်းထားတယ်တဲ့ဒုက္ခဒုက္ခတရူပေနဆင်းရဲတဲ့လောကကြီးကချမ်းသာလိုလိုနဲ့ပမတ္တမတိဝတ္တိမေးလျော့နေရတဲ့တတ္တဝါတွေကိုလွှမ်းမိုးဖြည့်ဆည်းထားတယ်တဲ့ဒါတခါတမတို့ဥယျာဉ်တို့ကိုတတိပြောနေတဲ့စကားပဲဟုတ်လားတကယ်တကယ်လောကကြီးကตายာဘွယ်မရှိဘူးဆိုတဲ့သဘောချစ်ခင်စရာမရှိဘူးဆိုတဲ့သဘောချမ်းသာဒုက္ခမရှိဘူးဆိုတဲ့သဘောကိုလည်းတခါတည်းအတိဘယ်ကတက်ရောက်ပြီးစားဟုတ်လားဒါမလို့ကိုကမေ့နေမယ်ဆိုရင်တော့အဲ့ဒီตายာဘွယ်မဟုတ်တဲ့လောကကြီးကပဲကိုယ်စိတ်ထဲမှာတော့ဘလို့ဖြစ်နေတော့ตายာဘွယ်ရာကြီးဖြစ်နေတယ်အာယုံရဲ့လှည့်စားမှုကိုကိုဟာအကြီးကျယ်ခံရတယ်ဘာကြောင့်ခံရတာတုံးဆိုတော့အဓိကကြတဲ့တော့ကြကြတဲ့စကလုံးကပမတ္တမတိဝတ္တိပဲမေ့နေလို့လွှမ်းမိုးဖြစ်စီတာကိုခံရတာ